ဒီတစ်ပတ် biography ကဏ္ဍကနေတင်ဆက်ပေးဖို့အတွက်ရွေးချယ်ထားတဲ့မင်းသမီးလေးကတော့လက်ရှိမှာ online ဈေးရောက်တဲ့ live တင်နေတဲ့အတူနာမည်ကြီးမင်းသမီးတစ်လက်ဖြစ်နေတဲ့မင်းသမီးစုမြတ်နိုးပဲဖြစ်ပါတယ်။ညနိုးကို30ရက်နေ့9လပိုင်း1992ခုနှစ်မှာမွေးဖွားခဲ့ပါတယ်။မိဘတွေကဖခင်ဦးတင်ဦးမိခင်ဒေါ်တန်တန်းကျူတို့မွေးဖွားခဲ့တာဖြစ်ပြီးတော့မွေးချင်းမောင်လေးတယောက်ရှိပါတယ်။ဟုတ်ညနှောင်း30ရက်9လ1997ပါမိသားစုကတော့မမေကတော့မရှိတော့ဘူးအဖေရဲ့ညနှောင်းရဲ့မောင်လေးရဲ့အဲ3ယောက်မင်းသမီးစုမြတ်နိုးဆိုလို့ရှိရင်လက်တလုံးမှာနာမည်ကြီးနေတဲ့မဟာရုပ်တန်လိုင်းကစီစဉ်တင်ဆက်တဲ့အချစ်ရဲ့ဖလေရကုံတတိဇလန်တွေမှာပါဝင်ထားပါတယ်။ညနှောင်းကလက်တလုံးလှူရှားနေတဲ့အမှုပညာလှူရှားမှုတွေနဲ့ပတ်သက်ပြီးတော့အခုလိုပဲပြောပြပေးထားပါတယ်။အနုပညာလှူရှားမှုကဒီထုံးစံတိုင်းဒီကာလတော့မရှိဘူးပေါ့နော်နည်းနေပေါ့အဲလောလောဆယ်တော့မျိုးတို့ live တွင်နေဈေးရောက်နေပြီးတော့ channel လေးကတော့မျိုးတို့ဒီ online ပေါ့ social media ပေါ်မှာရိုက်လို့ရတယ်တချို့ကြောညာလေးတွေရိုက်နေပါတယ်စုမြတ်နိုးဆိုတဲ့နာမည်လေးပေးဖြစ်ခဲ့ပုံကိုလည်းခုလိုမျိုးပဲပြောပြပေးထားပါတယ်အာဘသူပေးခဲ့ရလဲဆိုတော့အဖေနဲ့အမေနဲ့ပဲပေးခဲ့တာမမေကမျိုးတို့ကိုစပြီးတော့မှဒီကိုဝန်ရှိရဲ့ချိန်မှာအမေကအိမ်မက်မက်တယ်အိမ်မက်ထမ်းမှာခေါင်းဝန်ကကားလေးနဲ့ခေါင်းမလေးတယောက်ကပြေးလိုက်လာပြီးတော့အင်တာနက်နေချင်းလို့ပါပေါ့နော်တမီးနာမည်ကမျက်နိုးပါဆိုပြီးတော့မှပြောတာတဲ့ပြောတော့အဲ့နဲ့အမေကပြောတာပေါ့နော်အဖေကဟန်ကအိမ်မက်မက်တယ်အဲမိန်းကလေးမွေးမှာဆိုဖေကမဟုတ်ဘူးယောက်ျားလေးလိုချင်တာသူကအာယောက်ျားလေးမွေးမှာဆိုမဟုတ်ဘူးနောက်ကြတော့မွေးလာတော့မိန်းကလေးဆိုတဲ့အခါကျတော့အမေကကဲအဲ့ဆိုအိမ်မက်မက်ထမ်းထမ်းမှာလည်းမိန်းကလေးပဲဆိုတော့အိမ်မျက်နိုးဆိုတဲ့နာမည်ရဲ့အင်္ဂါတမီးဆိုတော့စုထည့်လိုက်တယ်အဖေနာမည်ကတင်ဦးဆိုတဲ့အခါကျအဖေနာမည်ဦးနဲ့လုပ်လိုက်တော့စုမျက်နိုးဦးဖြစ်သွားတာအဲ့ညနိုးကမူလရန်အလဲတန်းထိကော့တောင်းမှာပဲကြောင်တက်ခဲ့တာပါညနိုးရဲ့ငယ်စဉ်ကလေးဘဝကရောဘလို့ဖြစ်မလဲဆိုတာကိုခုလိုပဲပြောပြပေးထားပါတယ်ကျောင်းကညနိုးကကော့တောင်းမှာတက်ခဲ့တာကော့တောင်းမှာသူငယ်တန်းကနေပြီးတော့မှ9တန်းထိပေါ့ပြီးတော့မှ8တန်းကျတော့မှရန်ကုန်ပြောင်းလာပေါ့ကျန်တဲ့ကျောင်းတွေကတော့ရန်ကုန်မှာပေါ့စုမြတ်နိုးကငယ်တုန်းကအမတ်တရတွေရဲ့မှာဆိုလို့ရှိရင်စာနဲ့ပတ်သက်ရင်စာအရင်လုပ်ရတာကိုပဲမှတ်မိတယ်လို့ဆိုပါတယ်စာတော့ကျွန်တော်တို့ရမယ်ထင်တယ်။လေဘွားရဲ့အဲ့လိုမျိုးတော့စာတော်တဲ့ဟာတော့ဘာလို့လဲမျိုးတော့မှတ်မိဘူး။ဒါပေမဲ့အရင်စာတော့လောက်ရတယ်။အမေကကြအမေတို့ဖေတို့ကြဝန်ထမ်းသားသမီးဝန်ထမ်းတွေဖြစ်တဲ့အခါကျတော့တို့သားသမီးပညာတတ်ကြီးဖြစ်စေချင်တဲ့အခါကျစာရင်လောက်ရတော့မှတ်မိရဲ့။ငငယ်မူလာတဲ့ကတော့မှတ်မိဘူး။ကြီးရဲ့ခါမှာတော့စာတော့လုပ်ခဲ့ရတာပေါ့နော်။အဲ့လိုမျိုးတော့မှတ်မိရဲ့။စော့တာတော့အရင်ကိုစော့တဲ့သူ။ပြီးတော့ဒီလိုမျိုးမိမဆန်တဲ့တိုင်မဟုတ်ဘူးနီအရင်တော့ကကြာနေနဲ့ယောက်ျားလေးပူဆန်တယ်အမေကတော့ကိုုံုံနဲ့တော့ကကြာအမေတို့ဖေတို့ကယောက်ျားလေးလူချင်းလာလို့လူချင်းလို့လာတော့မသိဘူးညတော့အရင်မိမမဆန်တဲ့မိမဆိုတော့လေရှမ်းစော့တယ်ညတို့ကငေဘွားကျောင်းကန်းလေးကအဖြစ်ပြက်တွေကိုလည်းတဖန်ပြန်ပြောပြထားပါတယ်အမှတ်တရတွေကတော့အများကြီးရှိရဲ့ညတို့ကကြာတော့နေမှာကြီးရဲ့သူဆိုတဲ့အခါကျညတို့ကျောင်းဝင်းနေအကြည့်ကြီးတွေအဲ့ထက်မှာယောက်ျားလေးရောမိန်းကလေးရောတက်ရတဲ့ကျောင်းနေဆိုဘလောက်တောင်စော့ချလဲဆိုလို့ရှိရင်လို့မိန်းကလေးယောက်ျားလေးစွန့်လွန်လို့မှဆရာဆရာမတွေကမင်းအဲ့လိုယောက်ျားလေးမိန်းကလေးရောထားလိုက်ရင်ညီများသွားမလားဆိုပြီးတော့ယောက်ျားလေးတတန်းမိန်းကလေးတတန်းအဲ့လိုမျိုးထားရမှာအဲ့လိုမျိုးတောင်မှရအောင်လို့ဆင်မလစ်ပြီးဆိုရင်ခေါင်းအောင်စင်ပြီးစော့ကြအဲ့တော့ဆိုဇဲခုတ်တာတွေရောထုပ်စီးထိုးတာတွေရောစင်ပြေးတဲ့နေရောအရင်စော့ကြတဲ့ခါကြတာလေအဲ့လိုထုပ်စီးထိုးပြီးဆိုလို့ရှိရင်ယောက်ျားလေးနဲ့မိန်းကလေးနဲ့တစ်ဖွဲ့အဲ့လိုမျိုးတွေပေါ့နော်ပြီးတော့အရင်တော့ဆိုရင်တို့ဆိုမှာကာယပြိုင်ပွဲတွေရှိရအဲ့မျိုးဆိုလို့ရှိရင်တခြားမှအငြိမ်းမနေဘူးအဲ့လိုဟိုကျောင်းသွားပြိုင်ဒီကျောင်းသွားပြိုင်အဲ့လိုမျိုးတွေဆိုတော့အရင်စော့ရညနိုးကငငယ်တုန်းကစာစီစာကုန်းပြိုင်ပွဲတွေဝင်ပြိုင်ခဲ့ပူပါတယ်မျိုးနဲ့အစင်တီစာစီစာကုန်းတွေမှာဝင်ပြိုင်ခဲ့ရပြီးတော့ရှစ်တန်းတုန်းကတကြောင်းလုံးမှာပထမဆုရရှိခဲ့တာပါစာစီစာကုန်းပြိုင်ပွဲတွေဘာတွေမှာတော့မျိုးနဲ့အစင်နေပါတယ်ထီတော့အဲ့လိုမျိုးဆုရပူရယ်ပေါ့နော်ဟိုပြီးတော့၉တန်း၈တန်းတုန်းကကြတော့တကြောင်းလုံးမှာအဲပထမနဲ့၉တန်း၁၀တန်းရောက်သွားတာပေါ့၉တန်း၁၀တန်းကျတော့စာမလုပ်တော့ဘူးတက္ကသိုလ်ပညာရေးကဘယ်လိုလေ့လာစစ်ပူးခဲ့လဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ခုလိုမျိုးပဲပြောပြပေးထားပါတယ်ညတော့ကြဟိုကဒီဘက်တာဝါမှာကြအဝေးတင်တက်တက်ခါကြညတော့ကကျောင်း၁၀တန်းပြီးတာနဲ့ဒီဘက်ချမ်းမှာ IT diploma UK diploma ပေါ့နော် IDCS IAD တက်တယ်ပြီးတော့မှဟိုဘက်ချမ်းအဝေးတင်ရနေပြီးတော့မှ law တက်တက်ခါကြညတော့တော့နှစ်ခုပေါ့ဒီဘက်ချမ်းမှာတော့ advanced diploma ထိရတယ်ဟိုဘက်မှာတော့ဥပဒေပွဲရတယ်ပေါ့အနုပညာလောကတွေကိုညတော့ကကျောင်းတက်ရင်းနဲ့ပဲဝင်ရောက်ခဲ့တာပါကျောင်းမှာလည်းပြိုင်ပွဲတွေကျင်းပတဲ့နေရာမှာပါဝင်ခဲ့တယ်လို့ဆိုပါတယ်။ညနှုတ်ရဲ့အနုပညာရဝန်းနဲ့ဝင်ရောက်ခဲ့ပုံကိုခုလိုမျိုးပဲရှင်းပြပေးထားပါတယ်။အနုပညာရဝန်းထဲကျတော့ညနှုတ်တို့ဖြစ်ချင်တော့ဇလန်းလေးပြောပြအောင်မယ်နော်။အဲဒီဇလန်းကဖားလဲဆိုတော့ညနှုတ်ကဒီအနုပညာလို့ဖို့စီစဉ်မရှိဘူး။ဒါပေမဲ့မင်္ဂလာဆောင်တစ်ခုသွားကြတဲ့အခါကျအဲဒီမင်္ဂလာဆောင်မှာဦးကုတိုရဲ့ဦးကင်းတို့ရဲ့နဲ့တွေ့ရဦးကင်းကောင်နဲ့ပေါ့နော်ဦးကုတုနဲ့အခုတော့သူတို့လည်းမရှိတော့ဘူးပေါ့အဲဦးကုတုဦးကင်းတို့နဲ့တွေ့တယ်တွေ့တဲ့ချိန်ကျတော့ဦးကုတုကမျိုးတော့မေးရနင်းနဲ့မင်းသမီးဖြစ်ချင်လားဆိုတော့အာကိုကလည်း brush shutter နဲ့
pin or loma, well, pin nine lass, a pin nine, and in only shooting a laji so be rama. Cora, Coro, I must have you hang out room in the Lulu Yalu, be all here born, not look at our Philippe, to shoot in a dodgy, and Mamma Yara, Miaquan Yuma, Miaquan, your change in my yania, eight or within 10 year kaja, and you just shooting dodgy melu, Mabioa, John Dome Lube, Bioa, John Dome, Bio, Dawa Domes, we are Dawa Miaqua, and Miaquan, you change in my dodgy, and demo, Mumumia, ye, good name you are, Gaia. ไอ้กายเนี่ยเฉยมาชูตินตัจฉิถ่าเลยบ่เนาะตัจฉิพี่แล้วมาอะไรမျိုးตัจฉิเนี่ยจ้องชื่อสามวยชื่ออวิติจาขณะไปตะอ่ะดิสามวยชื่อขาจาดิหายเนี่ยเนเน่นี่เปลี่ยนพี่แล้วมาตัจฉิอ่ะหาเลยเนเน่เปลี่ยนเสร็จตะเป็ดตัวเป็ดตัวพี่แล้วเหมือนว่าโมเดิร์นแลนด์มาเนี่ยขาจาเจนชิโมเดิร์นแลนด์ไทยมาเจนชิโมเดิร์นมาตัวเปลี่ยนเวอร์วินเนี่ยซาขอถ้าฟาวเตนโลยาเลยเด้โมเลยเปลี่ยนโลยาเลยบ่มาตัดเสียไม่รู้บาเตน
လိုက်တာကဘဝရဲ့အစဖြစ်သွားတာပဲညနိုးပထမဦးဆုံးရှိုက်ကူခဲ့တဲ့ဇာကားကစိတ်ထီးဦးရှိဆက်ဆိုတဲ့ဇာကားပါညနိုးကိုအနှစ်ပညာလောကတွေကိုလက်တွဲခေါ်ခဲ့တဲ့ဆရာသမားတွေကိုညနိုးကခုလိုမျိုးပဲပြောပြပေးထားပါတယ်ညနိုးဒီကြိုက်ရှိုးရေဆက်ရိုက်ဖို့အတွက်ခေါ်တာကြတော့ညနိုးရဲ့ဒီလက်ဦးဆရာ2ယောက်ဖြစ်တဲ့ကိုလှမြင့်အောင်နဲ့ကိုလင်းမြတ်ဦးပေါ့ဒရိုက်တာကတော့လင်းမြတ်ဦးကိုလှမြင့်အောင်ကကြတော့ဆက်ညွှန်းရေးတာပေါ့နော်အဲ့ကို2ယောက်ပါကိုလင်းမြတ်ဦးကကြတော့ VCD တွေလည်းရိုက်တယ် MTV လည်းရိုက်တယ်ပေါ့နော်ညနိုးတို့ကြိုက်ရှိုးရေဆက်ကိုလည်းကိုလင်းမြတ်ဦးရိုက်တာပြီးလို့ရှိရင်ဒီဘက်အမှုပညာလောကထဲကိုဟိုစပြီးတွဲခေါ်ရတဲ့တော့အင်္ဂလိပ်ပါအင်္ဂလိပ်ကညနိုးကားဆိုတဲ့ဇာကားနဲ့ဒီလောကထဲကိုစပြီးခေါ်ခဲ့တာပေါ့နော်ပြီးရင်တော့ကျန်တဲ့ဆရာတွေကတော့အများကြီးရှိပါတယ်အင်္ဂလိပ်ရှိရယ်ကိုညိုရှိရယ်ဟိုဦးမလီခါစူထိုင်အောင်ရှိရယ်မြန်တို့တောက်လျှောက်ကားတွေခေါ်ရိုက်ပေးခဲ့တာဆိုတော့လေဟုတ်အမတ်တရဇာကားတွေအများကြီးတဲ့ကမှအမတ်တရဖြစ်ကြံခဲ့တဲ့ဇာကားတွေကိုမြန်တို့ကအခုလိုမျိုးပဲပြောပြထားပါတယ်ရှင်ဗီဒီယိုကားတွေကတော့လေဆက်ဆက်ချင်းပါလေဒီကားဇာကားတွေဒီရှင်နှန်းကျေဇာကားအမတ်တရဖြစ်ဆုံးဆိုတာထက်ကိုလူများများသိသွားတဲ့ကားလေးပေါ့နော်ပြီးတော့အဲတော်တော်များများမျိုးတို့တည်ကြတာအဲ့တော့ဆိုခင်မွေးမာတို့လည်းဆက်ဆက်ချင်းဆိုတဲ့ခါကျဆက်ဆိုင်နဲ့ရိုက်တဲ့ကားတွေဆိုလို့ရှိရင်ဒီတော့မှငရုတ်တိဖက်ကနေတာတို့ပြီးရင်အဲရုံမလေးကျွန်တော်ပြန်မပေးပါတို့ကိုတိခင်းနေရိုက်တဲ့ကားတွေလည်းရှိရဲဆိုတဲ့ခါကျကားတကားတဲ့တော့မျိုးတို့ပြောဖို့တော့ခက်လိမ့်မယ်ရှင်ဆိုတချို့ကြနည်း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 စီနေလေးချို့ကြလည်းအကောင်မလေးဆိုတဲ့ဆက်ဆက်ချင်းတော့ဆိုအကောင်မလေးဆိုတဲ့ကားနဲ့တည်ကြတာပေါ့နော်နောက်ပိုင်းကျတော့လည်းဒီကိုနေမင်းအောင်တို့နဲ့ရိုက်တဲ့ခါကျတော့အကိုတို့နဲ့ကြဒီ drama ဘက်ကိုသွားတဲ့ခါကျ drama ကားတွေနဲ့လည်းတည်ကြတယ်ဆိုတော့လေဘေကားကဟိုကိုအပေါက်ဆုံးဖြစ်မလဲဆိုတာတော့ပရိသတ်ကပဲပို့ပြီးသိလိမ့်မယ်ရှင်ဟုတ်ပထမဦးဆုံးရှိုက်ကူးခဲ့တဲ့ဇာကားကြီးကတော့အချစ်စစ်ဆိုတဲ့ဇာကားကြီးပါပထမဦးဆုံးရှိုက်ကူးခဲ့တဲ့ဇာကားကအမတ်တရားတွေအများကြီးရှိခဲ့တာပါအဲ့ဒီအကြောင်းအရာတွေကိုလည်းမြန်တို့ကအခုလိုမျိုးပဲပြောပြပေးထားပါတယ်ဘောထရုပ်ရှင်ဇာကားကပထမဦးဆုံးရုံပေါ်ရောက်တာအချစ်စစ်ဆိုတဲ့ရုပ်ရှင်ဇာကားပါရိုက်တာဦးသိန်းဟန်ဖီနစ်ပါဦးသိန်းဟန်နဲ့လည်းမြန်တို့ကားအများကြီးရိုက်ခဲ့တယ်မြန်တို့ရဲ့ဆရာတယောက်ပဲဖြစ်ပါတယ်အဲမြန်တို့လက်တွဲခေါ်ခဲ့တဲ့ထံမှလည်းဦးသိန်းဟန်တို့လည်းပါပါတယ်နော်ဒီချစ်စစ်ဆိုရက်ကမင်းတို့ရှင်းမှာရုပ်ရှင်ကားတွေအများကြီးရိုက်ခဲ့မင်းတို့တရုတ်ဆောင်တွေကလေအဲတခါကြီးကြလို့ရှင်ပရိသတ်ရှိကိုပေါ်မလာဘူးရောက်မလာဘူးလို့တများတွေထင်ကြတယ်ဒါပေမဲ့တကယ်တော့မင်းတို့ရှင်းမှာရိုက်ခဲ့တဲ့ဟာအများကြီးရှိရဲ့ရုပ်ရှင်ကားကြီးဆိုလို့ရှင်လည်းမင်းတို့စချိတ်တာအဲရုပ်ရှင်ကားကြီးမဟုတ်ဘူးတခြားရုပ်ရှင်ကားပေါ့နော်ဒါပေမဲ့အဲရုပ်ရှင်ကားအကြောင်းအကြောင်းထွက်မလာခဲ့ဘူးအဲ့ချိန်မှာရှင်းမှာထွက်မလာရုပ်ရှင်ကားနှစ်ကားသုံးကားလောက်ပြီးတော့မှဒီရုံပေါ်ပထမဦးဆုံးအနေနဲ့ရောက်လာတဲ့ကားတော့ချစ်စစ်ဆိုတဲ့ရုပ်ရှင်ကားပေါ့နော်အဲ့ကားကြတော့ Okunito ရဲ့ရွှေမုံရတီရဲ့မင်းတို့ရဲ့ပေါ့နော်အဲအဲ့ဒီကားလေးပါချစ်စစ်ဆိုတဲ့ရုပ်ရှင်ဇာတ်ကားပထမဦးဆုံးရုံပေါ်ရောက်တဲ့ကားပါမင်းသားမြတ်မြတ်နဲ့ရိုက်ကူးခဲ့တဲ့တစ္ဆာနန်းတော်ဆိုတဲ့ဇာကားကလေးတော်တော်လေးကိုပောက်ခဲ့တဲ့ဇာကားလို့ဆိုရမှာပါရိုက်ကူးပုံဖော်ခဲ့ပုံတွေကိုလည်းမြန်တို့ကအခုလိုမျိုးပဲပြောပြပေးထားပါတယ်အဲတစ္ဆာနန်းတော်ကားမှာတော့မြန်တို့ကတော့ဟိုအခုညီမနေရာနေပြီးတော့တရုတ်ဆောင်ထားတာပေါ့နော်အဲအခုနဲ့တရုတ်ဆောင်ထားတာကနောက်တကားရှိသေးတယ်အဲ့ဒီဟာလည်းခုနကပြောသလိုပဲရုံပေါ်ရောက်မလာဘူးပေါ့နော်အဲ့ဒီကားဆိုလို့ရှိရင်လည်းအရန်လောက်ွက်လည်းရတဲ့ကားလေးပေါ့တစ္ဆာနန်းတော်ဆိုလို့ရှိရင်ကြတော့ဒီဥဝင်ထထုံးပေါ့နော်ညီတို့ရဲ့အဓိကကျေးဇူးရှင်မှာဥဝင်ထော်ရှိမှလည်းညီတို့ကိုကားရိုက်ခေါ်ရိုက်ခဲ့တယ်။ဥဝင်ထော်နဲ့အမှတ်တရပြောအောင်မယ်ဆိုလို့ရှင်ရှိမှခုနပြောမမရရဇာကားတဲမှာဆိုလို့ရှင်စိုက်ဂျေရိုးဆိုတဲ့ကားရှိရဲ့။အဲ့စိုက်ဂျေရိုးတော့လည်း drama ကားပဲ။အဲ့ drama ကားမှာဥဝင်ထော်ကညီတို့ပြောခဲ့နင်းနဲ့ဖြည်းဖြည်းနဲ့မှန်မှန်သာကြိုးစားသွားတယ်။နင်းအတွက်နေရရလာလိမ့်မယ်တဲ့ဆိုမှတော့ပြောသွား။ဒါပေမဲ့အဲ့ကားရိုက်ပြီးတော့ဥဝင်ထော်နဲ့ဒီလန့်အဲ့တစ္ဆာနန်းတော်ရိုက်တဲ့ချိန်ကအရင်ချိန်ချားပါ။အဲ့ချိန်မှာ तू ကအဲရရှင်ရိုက်တော့မယ်ဆိုတဲ့အချိန်မှာသူကမြန်တို့ကိုကန့်လှန့်နေပေါ့နော်။ဥဝင်ထောင်းကဒီ character ဆမျက်လုံးနဲ့လိုက်တယ်ဆိုပြီးတော့မှသူပြောပေးရယ်။ပြောပေးရခါကျမြန်တို့ဒီ character ကိုလှုပ်ခွင့်ပေးရယ်ပေါ့နော်။ဆိုတော့အဲ့ဒီတစ္ဆာနန်းတော်ကတော့တကယ်ကိုမှတ်မှတ်ရရနဲ့လှုပ်ခွက်ရခဲ့တဲ့ကားပါ။ဟို
Alau tiri lo perita itu mahu jangan itu doa malu lo lembut tiri umpama, no, tapi memang di kali api ne, tiri usang ne akan solusi. Saya dah cintai wah biar tu ni kono wah cibi ni, memang macam hijau ni akan di, lo, jenuh eh ya saya juga senjai, kalau dah ni leh sen, oh dia yang ni dia juga kono wah hiji esen ni pun ni orang, jenuh eh saya dah cintai solusi, jenuh sudah aku desen, nasen, alu mewah saya ya, oh kamera bau ni ya, sah juga pungsan asa. กงลงสุดเลยพี่ว่าไม่เนี่ยใจเราอะไรหามีสูตรเช่นกูเรียกเชนี่อะไรหามีวิชีเอพี่ว่าไปอยู่เมียเราเนี่ยเราหาเสร็จเราอะไรหามีวิชีเอสุดเลยใช่เนี่ยเชนเนี่ยว่าทายาลีไอ้เหี้ยงโอ้มุดเทลูกเอาเนี่ยกามีบ่เนาะอะไรเขาเนื้อกาปริตรใจเนี่ยเนื้อเนี่ยใจทัดดูจ้าตัวเอกสก้าสูตรเช่นเนาะที่สานเนาะสแลนจีเนี่ย สองสูตรสแลนด์ด้วยก็ปริตรใจเนี่ยทัดดูจ้าเกลือสบายเชื่อชิงกับวิดีโอการ์ดมาอย่างสูตรเช่นเนาะคู่ดีที่สานเนาะเราตัวใจจ้าเมื่อเช่นเนาะเพราะสแลนด์ด้วยสิสแลนด์เรามาส่งสาวบ่เนาะโอ้คุณเอาไปเนาะไอ้การ์ดสูตรเราตัวนี้ตีวิดีโอมาคู่เชิงที่ลาบอยู่จ้าเทมาบ่สาวสูตรเราอยู่เช่นสแลนด์ด้วยสิเมื่อดีที่สานเนาะสิเมื่อเพื่อสิมาเลยสิบาร์เมื่อเราตีลายเอาพิจารณ์เรื่องมาสูตรการ์ดสูตรเช่นเลยที่คุณจะรู้ในใจท่าสแล
တွက်လေချစ်ရဲ့ဖလဲရကုန်တဲ့တိပေါ့နော်အဲ့ထက်မှလည်းအခုတော်တော်တော့အတိမတ်ပြူပေးချတာပေါ့ငနိုးကအတိလေးတွေလည်းချစ်တတ်တယ်နော်ဘေးကောင်လေးတွေချစ်တတ်ပါလေငနိုးအိမ်မှာလည်းခွေးလေးမှွေးထားတာပေါ့နော်ဟိုသရိုက်ဆန်လေးဆိုအကုန်လုံးချစ်ပါတယ်ငနိုးကချစ်တာထက်ကိုချစ်တာရဲ့နောက်မှာအရင်အဲ့လိုတနာပြီးတော့မခံစားနိုင်တဲ့ဟာတွေပါလာတယ်အဲ့ခါကျအဲ့ဒီစိတ်လေးကိုတော့နည်းနည်းလေးပြောင်းဖို့ခက်တဲ့ခါကျတော့လေအကုန်လုံးတော့ချစ်တယ်ဒါမှမွေးဖို့တော့နည်းနည်းစဉ်းစားရတယ်အခုအိမ်မှာရှိတဲ့ဟာလေးတောင်မှပဲတခုခုဆိုလို့ရှိရင်စိတ်ပူပြီးတော့မှငိုချင်ရတာနဲ့သူတို့တွေကြည့်ပြီးတော့တခြားဟာဘယ်မှာပဲတွေ့တွေ့တခုခုဆိုလို့ရှိရင်တနာပြီးသူတို့ကြည့်ပြီးလိုက်ငိုချင်ရတာနဲ့အရင်ခံစားအဲ့တိချစ်တတ်တယ်အဲ့ဒီရဲ့နောက်ကခံစားရတဲ့ဟာတွေမခံစားနိုင်ညနိုးကပူတတ်တဲ့ပုံစံမျိုးဆိုတော့ညနိုးဘလို့ဥပ္ပစာမျိုးတွေဝတ်ဆင်တက်လဲဆိုတာကိုအခုလိုမျိုးပဲပြောပြပေးထားပါတယ်ဟုတ်တယ်ညနိုးကအပေါ့ပါဆုံးသောအရာတွေကိုပဲကြိုက်တယ်ညနိုးခန္ဓာကိုယ်ကအရင်ပူတတ်တယ်ကိုယ်တွင်းကပူတဲ့အပူပေါ့နော်အဲ့ဒါအောင်မှထပ်ပြီးတော့တခြားတစ်ခါကြောက်ရှင်တောက်စားလေးလည်းရှိမယ်ဒါမှမဟုတ်ရာသီဥတုကြောက်လည်းဖြစ်မယ်ဆိုတဲ့ခါကျအရင်ပူတတ်တယ်ပြီးတော့ချွေးရန်ထွက်ဟိုချွေးရမျက်နှာတွေပါရဲ့မှာထပ်ကိုခန္ဓာကိုယ်အတွင်းကနေပူပြီးချွေးထက်တတ်တဲ့သူမျိုးအဲ့တော့ညနိုးအတွက်လေးလံနေမဲ့ဟာပူအိုက်နေမဲ့ဟာမျိုးတွေတော့ဘာမှမကြိုက်ဘူးညနိုးအတွက်အပေါ့ပါဆုံးဖြစ်မဲ့ဟာပဲညနိုးကြိုက်တယ်ဟုတ်ညနိုးစုတက်တဲ့ accessories လေးတွေကဝန္ဒနာပါတယ်ညနိုးအများဆုံးစုဖြစ်တာအဲဒီလိုလက်စွပ်လေးတွေပြီးတော့နှက်ခက်ဒီလိုလက်ကောက်တို့လက်ကောက်လေးတွေပေါ့နော်ဒါလေးဆိုလို့ရှိရင်အာဖုံးဖုံးကတော့အဆောင်လို့ပေးထားဒါပေမဲ့လှလို့ပေါ့ဒါတကယ်တကယ်အဆောင်ဟဲ့ရော့အင်းဆိုလို့ရှိရင်မဟုတ်ဖြစ်ဘူးဒါပေမဲ့ဒါကတော့လှလို့ဆိုရင်ဟုတ်ဖြစ်တာမျိုးပေါ့နော်အများဆုံးစုဖြစ်တာတော့လက်စွပ်နဲ့နှက်ခက်ဖြစ်လိမ့်မယ်ညနိုးလက်စွပ်တွေကိုမျိုးမျိုးပြောင်းဝယ်ရတာတွေကြိုက်တယ်ပြီးတော့နှက်ခက်ဝယ်ရတာကြိုက်တယ်ဆွဲကြိုးတော့တိတ်ပြီးတော့မှမဟုတ်ဖြစ်ဘူးအဲ့မဲ့လေခါကြောက်လို့ရှိရင်အစင်းစားဆိုတာရှိရမှာဆိုဆွဲကြိုးတော့ရှိတော့ရှိထားတာပေါ့နော်အကြိုက်ဆုံးကတော့ဒီလက်စွပ်ပေါ့ခီးထွက်တာကြိုက်တဲ့မျိုးတို့ကပြည်ရင်းမှာဘလူနယ်ပယ်မျိုးတွေကိုခီးထွက်ချင်တယ်လို့ထင်ပါတယ်လေအဟုံးရင်ကလေးမျိုးတို့ပြောနေကြတာတခုရှိရနိုင်ငံခြားကိုထွက်ချင်တယ်နိုင်ငံခြားဆိုတာလေကိုယ်ကြီးမရောက်ဖူးတဲ့နေရာအရင်ကဖွဖြိုးတိုးတက်နေတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်မို့အရင်သွားချင်တယ်နိုင်ငံခြားမှာဆိုလို့ရှိရင်မရောက်ဖူးတဲ့နိုင်ငံတွေအရင်များတော့ကြောင့်မို့ဘယ်နိုင်ငံမှဆိုရောက်ဖူးချင်တယ်အော်စီလဲရောက်ဖူးချင်တယ်ဒီခုအရင်နေဟိုနမကြီးနေနေရာကိုရောက်ဖူးချင်တယ်ဒါပေမဲ့နိုင်ငံခြားခီးကြီးတွေကိုမြန်တို့ကပြည်တွင်းမှာကိုယ့်ရဲ့မြန်မာနိုင်ငံတွင်းမှာရှိရတကယ်ကိုရှားပါပြီဆိုတဲ့လှပတဲ့နေရာတွေနဲ့သွားဖို့ခက်တဲ့နေရာတွေမြန်မာပြည်တစ်ပြည်လုံးအနှံ့ကိုပို့ပြီးတော့မှမြန်တို့ရောက်ဖူးချင်တယ်ဒါဟုတ်ရင်လည်းပြောတဲ့စကားလေးပါမြန်တို့မြန်မာပြည်မှာရဲလှနေရာတွေအများကြီးရှိရနိုင်ငံတကာတစ်ခုလှတဲ့တာယာတဲ့နေရာတွေတဘာဝတောတောင်ရေမြေတွေအများကြီးရှိရမြန်တို့အဲ့ဒီလိုတောတောင်ရေမြေတွေသွားတာပို့ပြီးတော့မှသဘောကျတယ်ခက်ခဲလိမ့်မယ်ပင်ပန်းလိမ့်မယ်ဟိုတခြားနိုင်ငံကြီးလောက်လည်းဖွံ့ဖြိုးချင်မှာဖွံ့ဖြိုးနိုင်မှာပေါ့နော်ဒါပေမဲ့မျိုးလို့အဲ့လိုမျိုးလေးသွားရတာအရင်စိတ်ဝင်စားတယ်မြန်မာပြည်တွင်းမှာရှိရဲ့အဲလူသူရောက်ပေါက်နေပြီးတော့မှလှပတဲ့နေရာတွေအကုန်လုံးအနှံ့တော့သွားကြည့်ချင်စိတ်ပို့ပြီးတော့မှဖြစ်တယ်ပေါ့နော်နိုင်ငံကြီးကလည်းသွားချင်တယ်နိုင်ငံကြီးဆိုလို့ခီးသွားတာကြိုက်တော့လေနိုင်ငံကြီးထဲမှာဘယ်နိုင်ငံတစ်ခုတည်းအရင်ဥတီဗီသွားချင်လဲဆိုတာမျိုးတော့လောလောဆယ်တော့မရှိသေးပါဘူးဆိုမျိုးလို့နိုင်ငံဆုံမရောက်ဖို့တည်းဘူးလေနိုင်ငံဆုံရောက်ပြီးတော့မှဆိုလို့ရှိရင်တော့တမျိုးပေါ့တိုင်းနိုင်ငံဆုံထဲမှာဘယ်နိုင်ငံတော့အကြိုက်ဆုံမလို့အဲ့ဒီတော့ထပ်သွားချင်လဲဆိုတဲ့ဟာမျိုးတော့ဖြစ်ရင်ဖြစ်မှာပေါ့နော်ဒါပေမဲ့ခုလောလောဆယ်ကတော့အကုန်သွားချင်တယ်အကုန်လုံးရောက်ဖူးထားချင်တယ်ညနိုးကြိုက်တဲ့အစားအစာတွေကဘိတ်စားစားနဲ့ထိုင်းစားစား
อ่ะเช่นใจเดี๋ยวโน้จีนเราก็ตามมาเลยโน้ก็ตามสูรอที่หัวยันเราสูรูเช่นโน้เงี้ยเงี้ยเราก็ตามมันนี่แค่อะไรเช่นอาจารย์ที่ไปเช่นเราดีแล้วเจ้าหนี้แต่ฉันแล้วเจ้าหนี้มาป่วยเดี๋ยวโน้ก็กลับมาป่วยเดี๋ยวโน้ไอ้เรื่องสูรูเช่นที่จะน้องสูรูเช่นโน้ก็ตัวอะไรเช่นรวยนายว่าเราไปตัวอะไรแล้วโน้ก็จะที่จ้องโน้สูรูเช่นโน้เงี้ยเราขนาดขนาดตัวเนี่ยอะไรไปก็ตามประมาณจ้าเราไปสาธารณะทั้งสาธารณะเวชีย์ข้าจ้าไ
yang ni so lu nu ni jadi, tiga lah sen jadi mana. Hanya yang ni ni kucing ni macam mana jadi lah sen, sen aku belu sen pih pih jadi, biro awal tu jadi macam ni ni tu macam jadi ni awal ni macam solusi ni sih ber awal tu, lu petau ber awal tu solusi ni jadi, tapi cara awal ni lu mula yang ni macam jadi, bukan lu mula sih. Yang ni ni kucing ni sesuatu macam jadi lah solusi ni sen bo sen nu sih jauh sen yang aku jadi. เนื้อหน้าท้องจะได้แต่เช่นปงสังก์อ่ะไปรู้แต่เช่นเรื่อยๆเพียงเล็กสุราโกจิลายาออกมาแต่เช่นอะไรเนี่ยเนื้ออะไรอ่ะลูกมีอุตสาหกรรมอะไรอยู่ที่อะไรคุณเนี่ยไม่จริงเนี่ยแต่เช่นเรื่อยๆเนื้อเนี่ยเสกสรรค์นั่นเป็นรูปแบบอะไรเนี่ยเนื้อรถเลยเห็นใจแต่ที่ไอซีรูปอะไรเห็นใจแต่ทำไมใครจะเลี้ยงลูกทุกอย่างที่เป็นไม่ใช่ผู้ที่เนี่ยนุ่นๆเนี่ยเอเอเลยเนี่ยเนื้อใจแต่วันนั้นเนื้อเสกสรรค์นั่นเป็
ตัวก็เป็นเนื้อโลกุญยาวแล้วติดต่อสองไหมติดต่อยังทรัพย์เนี่ยมีส่วนตัวคอยเนี่ยแบบมาเป้าก็ได้เป้าก็ใหญ่ชาวโลกเนี่ยมาอะไรมี จะโดนลิซอบเพื่อดาวเนาะพี่เราไปจ้าดีจะโดนสุราเลยก็รู้สิกูรู้ที่เซมันนี่อะไรจะคุปเพื่อดาวพี่เราไม่รู้แต่เชนเลยใจเดียกาจ้ากูดีกูเย่ดีตัวละเราชามุนจะชูฮาเลยจ้าดีแต่เชนเลยเนี่ยตัวอะไรเดียกาเลยจ้าเลยไม่รู้กูฮากูสอเรตโดจ้าแต่เชนเนี่ยดีวิดีโอไฟล์เนี่ยตัวเพื่อดาวเลยแต่ชุบปอบปอบปาเลยเนาะกูทรัมป์เนี่ยฮาเลยเราสอบเพื่อดาวเนาะอะไรมีโหยังก้าคงเนี่ยฮามีว่าเราตีชาร์จจอยคอลูกไป วิพันธ์ได้แค่มากูปีนเสียไปปีนไรเดปีนเสียมาป่าวูรามโอโลแต่จีแต่พวกเรื่องเนี่ยได้แค่รำอยู่สโลชันมันว่าอะไรก็รู้สคริปต์เราไรเดสั้นๆจริงๆเราตัวรู้ว่าพารุที่รูปย่อแรงหาที่รูปหาพิษเดอารมณ์อยู่พิษเดนับไปเดพี่พี่เนี่ยจะอะไรค่ะจะชี้แจงอะไรรูปย่อมาแต่ใครจะเอาเช่นเป็นวันเช่นมีนี่ก็รู้ไรเปียกอยู่สั้นในเจ้ามือวันนี้กูอยากบอกเสียงมันได้เนียมาสุดแล้วคุณเอาไปปูวิโรมาตีแล้วบ่เนาะกูก็รู้เดียวก็อากงน้องยังไม่ใช่ม
စကစ်လုပ်နိုင်သွားတယ်နက်ကလက်လုပ်နိုင်သွားတယ်ပေါ့အရင်တုန်းကတော့ဒါတွေထည့်ပြီးလိုက်ခံစားဖူးတယ်အခုကျတော့ငါအကောင်းဆုံးဖြစ်အောင်နေရငါရဲ့အတိုင်းတာနဲ့ငါဘယ်သူပေါ်မှာလဲမကောင်းတာမလုပ်ဘူးမကောင်းတာမကြင်ဘူးငါစိတ်ပျော်တယ်လို့နေရတဲ့အခါကျတော့သူများဝေဖန်လာတဲ့ထက်မှာကောင်းသောအကြံပြုခြင်းဝေဖန်ခြင်းရှိရဆိုလို့ရှင်တော့အဲ့ဒီဟာလေးတွေကိုမျက်နှာပြုပြင်လိုက်တယ်ဒီနိပညာလမ်းကြောင်းတွေကိုရောက်လာတဲ့အခါမှာခက်ခဲကြရတဲ့အပိုင်းတွေမှာလည်းဘယ်လိုမျိုးအတင်းပြီးတော့ကြော်ဖြတ်ခဲ့ရလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ညနေကအခုလိုမျိုးပဲပြောပြပေးထားပါရရှင်။ဒီကြတော့ပေါ့ဒီရှောက်လာတဲ့လမ်းတစ်လျှောက်မှာလူတိုင်းကတော့ဘယ်သူမှအဆင်မပြေနိုင်ဘူး။ဘယ်လောက်ကမှလည်းအကုန်လုံးချောမွေ့နေတာမရှိဘူး။လူတဦးတယောက်ချင်းစီရဲ့ဘဝမှာလည်းအဆင်အမြဲတမ်းအဆင်ပြေနေဆိုတာမရှိဘူး။အဲ့တော့အခက်အခဲဆုံးသောအချိန်တွေလည်းရှိခဲ့ဘူးတယ်။အဲပင်မရတဲ့အချိန်တွေလည်းရှိခဲ့ဘူးတယ်။အဲ့လိုအချိန်မျိုးတွေမှာကြတော့တစ်ခုပဲငါရွေးချယ်ပြီးရှောက်ခဲ့တဲ့လမ်းကြောင်းမျိုးတော့ခုနကပြောတယ်လေကြောင်းတက်နေရင်လည်းပဲဒီလောကထဲမှာထင်မှတ်ပဲရောက်လာခဲ့တဲ့အချိန်မှာဒီလောကထဲလွယ်လွယ်ရောက်လာခဲ့ရတာမဟုတ်ဘူးပေါ့နော်အမေတို့ကလည်းဒီနုပညာလုံးမယ်ဆိုတော့တော်တော်ဝန်ထမ်းဘွားလာတဲ့ခါကျတော့အပြင်လူတွေဖြစ်တဲ့အတွက်ကြောင့်စိုးရိမ်နေစိတ်ပူတယ်တားတယ်အဲ့တော့မှကိုကလှုပ်ချင်လုံးလို့ဆိုပြီးတော့မှဒီလွယ်ဝင်ခဲ့တဲ့ခါကျတော့ငါရှောက်ကျင်တော့လို့ရှောက်ခဲ့တဲ့လမ်းကိုတဝက်တစ်ပြက်နဲ့ပါလို့ရက်မာလဲဆိုတာစိတ်ပေါ့နော်ပြီးတော့လူဆိုတာကဆက်ရှောက်နေဖို့ပဲလိုတာရက်သွားပြီဆိုလို့ရှိရင်ကြတော့ကိုယ်ရှုံးပေးတာပဲလေဒီလမ်းတော့ကြီးရောက်ပြီးတော့မှတော့ရှေ့ကိုမရှောက်ဖဲနဲ့ဟိုဟာလေးလည်းလုံးလိုက်မယ်ဒီဟာလေးလည်းလုံးလိုက်မယ်ဆိုတာဟာမျိုးကြမ်းမျိုးတော့သဘောမကျအောင်မျိုးတော့စိတ်မှာကြတော့ဘာရှိရလဲဆိုတော့ကိုတောင်းနေတဲ့ရွေးကကိုအတွက်နေရာတစ်ခုရှိမယ်ဆိုတော့မျိုးတော့ရှုံတယ်အဲ့စိတ်နဲ့ပဲမျိုးရှေ့ဆက်ခဲ့တာပေါ့နော်အောင်မြင်မှုရရှိပြီးသားမင်းသမီးလေးတယောက်အနေနဲ့လူငယ်တွေကိုစိတ်သက်ခွန်အားပေးတဲ့ဇာတ်ကားတွေကိုလည်းညနေကအခုလိုမျိုးပဲပြောပြပေးထားပါတယ်။နားထောင်ကြည့်အောင်။စိတ်သက်ခွန်အားဖြစ်စေမယ်ဆိုတာအထက်ကိုမျိုးတို့တွေ့ရတဲ့အတွေ့အကြုံနဲ့ရှင်ပြန်ပြောရမယ်ဆိုလို့ရှင်တော့ကိုလှုပ်ချင်တာရှိလို့ရှင်ဟိုကိုအလေးထားတဲ့အရာတွေမထိခိုက်စေသေးတဲ့လို့ပါလေးထားတဲ့အရာဆိုတာကိုမိသားစုရှင်ရှိမယ်ဒါမှမဟုတ်ဘယ်ကနေကိုချစ်ခင်ရတဲ့သူရှိမယ်ဒါမှမဟုတ်လို့ရှင်လည်းထားပါတော့ကိုယ့်ရဲ့ဘဝပေါ့တချို့ကြပျက်စီးသွားမဲ့ဟာမျိုးကြီးရှိရလေအဲ့လိုဟာမျိုးမဟုတ်ပဲနဲ့ကိုကမှန်ကန်တဲ့ရွေးချယ်မှုလုပ်ထားလို့ခံယူရဆိုလို့ရှိရင်တစ်ခါကြလို့ရှိရင်ကြာမိဘတွေကစိတ်ပူပြီးဒါဟာမျိုးကြီးရှိတတ်တယ်ဒါမှမဟုတ်ပန်ဝန်းကျင်တဲ့ခုနပြောဝေဖန်တိုက်ခိုက်မှုတွေရှိတတ်တယ်ပေါ့နော်အဲ့လိုဟာမျိုးမှာ
อันนี้แท้บีมาแค่ไหนเป็นเนี่ยมากูรู้สึกอาชีพฮาเลกูรู้ป่ะกูเอ๊ะแค่อยู่ใจใจรู้ป่ะแต่ช่วงหายใจบางวันจริงๆก็ยังเช่นนั้นอย่างไรรู้สิบางวันจริงๆก็ป่าตัวอยู่ในชีวิตแต่กูรู้ทำแม่นี่ไม่รู้ที่ไหนรู้สิรู้ป่ะได้ไหมอันนี้จะสูตรมาอยู่เยอะกว่าเราไม่เบี้ยวกันนะกูน่าเบี้ยวตลอดกูชิคกี้พายเนี่ยไต้หวันเนี่ยโอ้มาที่ใครพูดรู้ที่รู้สิรู้ป่ะช่วงหายใจเราเสียไม่หนีแต่มาไปมีนี่แต่ มันลงในร่องเบาเพื่ออธิการกูอากูยังมีตาซุ่มเนี่ยสักเนี่ยสิมันเป็นยังนี่ต้องเจ้าเนี่ยพับพี่เรามันลงเนี่ยต้องเจ้าลูกพี่นี่รู้สิลุงเอ๋สุดว่าพี่เด็ดเลยอีหาลูกพี่นี่มันลงตัวตัวงาพามันงาลูกเลยพี่มามันเนี่ยลูกเอ๋พี่นี่จะพี่เด็ดเลยอันนี้มันลูกป่านเนี่ยกูว่ากูอันนี้มอมาแข่งมาเนี่ยปอนอ่ะช่วยใจเลยลูกกูบอกอย่ากังวลมามาหอบผู้เอ๋จะเข้ากูว่าเปลี่ยนอยู่เยอะมั้งงาพี่เอาลูกพี่มาสุดว่าทำยังไงลูกป่าอันนี้หาล
Ho, you know, holding an air and a beer mark, coaching tea, a bean need charity to be alone, chicken be died to alone, oh, Jesus, yay, de mare, alone with good gem, massage, and that was eh. Saludia, my biography canago, Sanchi Abinija, Britannia, Alungole, Jesus to wet and she by a shame.